စတေမာလာ23ရက်နေ့မှာထွက်ရှိလာတဲ့သတင်းစာဂျာနယ်တွေကစျေးရောင်းသားဘုကောင်းတဲ့သတင်းတွေကိုကောင်းနှုတ်ဖက်ဖြူတင်ဆက်ပေးတဲ့အစီအစဉ်ဒုတိယပိုင်းကိုကျွန်တော်စိုးဒီရအနေနဲ့သူကျွန်တော်မြတ်သူအောင်တော့တင်ဆက်ပေးမှာပါဘယ်ပါကျွန်မမြတ်သူအောင်2ပိုင်းသတင်းဗမာမြန်ရွေးထားလည်းမသိဘူးကြည်ဒုတိယပိုင်းမှာကျွန်တော်7 day daily တွေကအတွင်သတင်းတွေပေါ့ကတမရနဲ့ဌာနအကုန်ဒိခါကားခွေနဲ့ဂျာနယ်နှစ်ဆောင်ကိုတရားဆွဲမီခုစိုးဆိုပြီးတော့ကြည်ထားဗျအောက်မှာဗားဆက်ရေးထားတယ်ဘယ်ဂျာနယ်တွေကိုတရားဆွဲမလဲဆိုတာပြည်တွင်းထုတ်မြန်မာတံတော်ဆင့်ဂျာနယ်နဲ့ weekly 11သတင်းဂျာနယ်တို့ သမရစာပင်နှင့်စာနေစင်းလုံကန်တို့နှင့်ပတ်သက်၍ရေးသားမှုများကိုစာနေစင်းကောင်စီတို့တိုင်ကြားထားရ။နှီးနှိုင်းဖြေရှင်းမှုမအောင်မြင်သည့်အတွက်သမရနှင့်ဌာနဤဂုံဒိက္ခာကာကွယ်ရ။တရားဥပဒေအရဆောင်ရွက်သွားမည်ဖြစ်ကြောင်းပြန်ကြားရေးဝန်ကြီးဌာနပြည်တော်စုဝန်ကြီးဥရထွတ်ကတရားဆွဲမှာပါเนาะ။ဟုတ်တัวပြောထားမှာတရားစပ်ပြီးတော့အောက်မှာဗားဆက်ရေးထားလဲဆိုတော့အသောဘာဂျာနယ်သောင်ကိုတရားဆွဲရင်တဲ့ဥပဒေအကြံပြုချက်များတောင်းခံထားပြီးတဲ့။ သမနာကိုစားတရားဆွဲမဲ့သူကိုလဲဥပဒေအကြံပြုချက်အတိုင်းသာဆောင်ရွက်မိဖြစ်ကြအောင်ဦးရထုကစပ်ပြပြွားရတဲ့အဲ့ဒီတော့ဒီမှာအောက်ကတရားဆွဲခံရမဲ့ဂျာနယ်နှစ်ဆောင်ရဲ့သုံးသက်ချက်တွေကိုလဲသူတို့ကထည့်ထားရဗျအောက်မှာပါစိုက်ရေးထားလဲဆိုတော့ဒီမြမတန်တော်စင်ဂျာနယ်ကလဲတိုင်ကြားခံရမှုတွေအတွလှုပ်တဲ့လှုပ်ထိုက်ဒီကိုလှုပ်ဆောင်มาဖြစ်ပြီးဝင်းကြီးဣတရားဥပဒေအရဆောင်ရွက်ချက်အပေါ်လဲပြန်လည်စိုက်သွားမဲ့ level ကလည်းဒီကိစ္စနဲ့ပတ်သက်ပြီးတရင်အချက်လက်အတိအကျကိုစုဆောင်းနေပြီးတော့လက်တလုံးမှာမှတ်ချက်ပေးစရာမရှိသေးဘူးဆိုပြီးတော့ဒီ11 media editor ချုပ်ဦးဝင်းဖြိုးကပြောကြရေဆိုပြီးတော့သူကထက်သုံးတာရဗျ။အင်းပြီးတော့နောက်တစ်ခါဒီမှာတောင်းပန်မှုလုပ်တယ်ရဗျမြန်မာတနော်ဆက်ချနေရလीအဲ့ဒါကိုဒီမှာပါဆက်ရေးထားလဲဆိုတော့မြန်မာတနော်ဆက်စာနေတာဘာပြောထားလဲဆိုတော့ကျွန်တော်တို့ကိုတိုင်ကြားမှုနဲ့ပတ်သက်လို့စာနယ်ဇင်းကောင်စီမှာနှစ်ခါသွားညှိနှိုင်းနိုင်တယ်တဲ့။ဘာတွေညှိနှိုင်းနေဆိုတာတော့အသေးစိတ်ပြောလို့မရသေးဘူးတဲ့။ ပြန်ကြាយကြီးကသမရာကိုတောင်းပန်မှုပြောတယ်ကျွန်တော်တို့ကတောင်းပန်နိုင်တဲ့အနေအထားကိုကောင်စီက10%အကြောင်းပြန်တယ်အဲ့ဒါကိုစက်တင်ဘာ22မနေ့မှပြန်ကြាយကြီးကစာပြန်ပို့တယ်ကျွန်တော်တို့တောင်းပန်တဲ့အနေအထားကိုသဘောမတူဘူးလက်မခံနိုင်တဲ့အတွက်ဥပဒေအရလုပ်မယ်ဆိုပြီးတော့ဒီမြမတံတော်စင်းကကောင်စီကနေရတဲ့ဆင့်တိုင်းပဲသူကပြန်တောင်းပန်မယ်အဲ့ဒါကိုဒီဦးရထုတို့ဘက်ကလက်မခံနိုင်တဲ့အတွက်တရားဥပဒေကြောင်းအရရင်ဆိုင်မယ်ဆိုတဲ့ကိစ္စပေါ့ဟုတ်ကဲ့ဟုတ်ကဲ့ပါကျွန်တော်ဒီ ပြန <Okay. S 2> so so, ်တောင်းပန်ပြန်တောင်းပန်တဲ့အနေအထားကိုမကြည့်နဲ့လို့တရားဆွေးနွေးရမှာเนาะကိုဟုတ်ကဲ့ဟုတ်ကဲ့ပါကျွန်တော်တို့ဘလို့ရှေ့ဆက်ပြီးတော့ဖြစ်မလဲဆိုတာလည်းကျွန်တော်ဆင့်မလားပို့တော့ကောင်းတယ်เนาะဟုတ်ကဲ့ဟိုကိုစိုးကြည့်အောင်ဘယ်ရအများကြီးထားလေပြကျွန်တော်တို့ဒီ Oreo2 တင်လေးဖတ်ပြမယ်ဗျာဒါကတော့မြန်စီမာတင်မှာပါတဲ့ဥစ္စာလေးပါဖုန်းခေါ်ဆိုက second ဖြစ် Oreo2 ကောက်ယူမီပြဖုန်းခေါ်ဆိုမှု second ကြော်ပါကာတဲ့ minute ဖြစ်ကောက်ယူမှုចောင်းတဲ့ဝေဖန်မှုများနေရင်ဆိုင်နေရတော့ Oreo2 operator ကာတဲ့ ဖုန်းပရောဆူခမ ्या ကိုစကန်အလိုက်ပြောင်းလဲកောက်ခံမြည်ဟု ኦ ရီတူမြန်မာကစက်တင်ဘာ22ရက်ညပိုင်းတွင်သတင်းထုတ်ပြန်လိုက်သည်ဆိုရေရည်တာထားပါတယ်။ဒါဒါကြီးကသတင်းကောင်းလေးပါဗျာ။ဂျင်းသူစကန်အလိုက်ပြောင်းလဲកောက်ခံရင်းနဲ့ပတ်သက်၍ Master Phone Mobile Cyber Tournament Manager ကိုထက်လင်းကအခုလိုမျိုးတဲ့စကန်အလိုက်កောက်ခံမယ်ဆိုရင်းတော့၃ဆက်တူအတွက်ပို့ဆင်ပြည်တဲ့။ခါတိုင်းဆိုခဏလေးပြောပြီးစကန်ကြော်သွားတာ ਨੇ 10မိနစ်ဆာဖြတ်သွားတော့အဆင်မပြေဘူးဗော။ MPD နဲ့တိတ်မကွာတော့ဘူးတဲ့။တချို့ကလဲစကန်ပိတ်လေးပဲပြောတာရှိတယ်လေတဲ့။ 30000 30000လောက်ပဲဖြတ်မယ်ဆ <Okay. S 1> ိ other, mm. ုတ <Okay. S 1> ော့ပိုကောင်းနေအရင်တော့တော့ကျွန်တော်တို့ဟို10မိနစ်နဲ့2စက္ကန့်3စက္ကန့်ဆိုလို့ချင်း1မိနစ်ထဲဝင်ပြီးတော့ကျွန်တော်တို့1မိနစ်ဆပါဘောနော်အဲ့တော့ကျွန်တော်တို့ MPN နဲ့ဘာမှမထူဘောနော် MPD ဆိုလို့ချင်းလဲကျွန်တော်တို့10မိနစ်90ဆိုပေမဲ့လို့အဲဒီကောင်းကပြောလို့ဆိုတက်စကန့်လောက်ကြော်ွားနေတယ်သူက90ဖြတ်သွားမှာပြောမဲ့ဆိုလို့ချင်းဒီ1မိနစ်ထဲဝင်မှာ90ဖြတ်သွားမှာဆိုတော့အခုတော့သူက audio ကတော့တဖြည်းဖြည်းနဲ့တော့သူပြင်ဆင်လာတယ်ဗျာနော်အရင်တော့ကဆိုလို့ချင်းကျွန်တော်တို့ဒီ internet 3ဖွဲကဆိုရင်ဟို တတော်ကြ <out> ီးတို့မဟာရဲအားယူထားတဲ့အနေထားနဲ့အခုဆိုရင်သူနည်းနည်းတော့လျှော့ချလိုက်တယ်။အခုဒီဖုံးပြောခါလဲလျှော့ချရောအဲမှာကျွန်တော်တို့ဒီမှာဆက်ပြီးတော့ယူထားတာပါဆိုတော့ Oreo 2စင်ကမြောက်ကိုဇူလင်လာကုန်မင်းနဲ့အခုပထမပိုင်းတွင်ကတဲ့မန်းလေးနေပြီးတော့ရန်ကုန်နေများနေစားတင်ရောင်းချခဲ့သည်တဲ့ခြားဆက်တဲ့ operator တကူဖြစ်သည့်မြမဆက်တဲ့လုပ်ငန်းကလည်းတဲ့၎င်းတို့စင်ကမြောက်ကိုစက်တင်ဘာတရနေ့ကစပြီး10,500အဖြစ်ရောင်းချခဲ့သည်ဆိုပြီးတော့ဒီမှာယူထားထားပါတယ်ဒီအပိုင်းဆိုင်ရောင်းတဲ့အနေထားလေးပဲဗောနော်အခုဆိုလို့ရှိရင်တော့ကျွန်တော်တယ်လီနော ပါဝင်လာတယ်။ဟုတ်ကဲ့တိုင်ဆိုင်မှုတွေအားကျွန်တော်နည်းနည်းကျွန်တော်ဝယ်อยู่တုံးဆိုက်တဲ့လူတွေကပုံရအချိုးရှိမှလာတော့မသိပြရနော်။ကဲကိုမြတ်တူအောင်ပါမျိုးဆက်ဖက်ပြမှာလဲ။ကျွန်တော် daily 11နေ့ကဒီနည်းနည်းမှုခင်သတင်းလေးတဖို့ပေါ့နော်။ဟုတ်ကဲ့။ဒီမှာဈေးထားတာကဒီလဘတ်ဆောင်မှုဘန်းမှာတဲ့အစင်ကြာဒီကိစ္စကိုမိဘစူမှာစိုးရင်ပြီး၎င်းကိုယ်တိုင်ပြန်ပေးဆွဲခန့်ရဒီပုံစံပြုလုပ်တော့9ဝါမာန်ចောင်းသူအပြန်လဲတွေ့ရှိဆွဲဟာပါ။သူအဖြစ်ဆိုင်ရဘယ်လိုမျိုးလဲဆိုတော့ဆန်းကြောက်မြို့ စမ်းကြောင်းမျိုးမှရေစခမ်းပါလေလူပြောက်တိုင်တန်းခဲ့သည့်အသက်73နှစ်အရွယ်မင်းကလေးအားပြန်လည်တွေ့ရှိပြီးဖြစ်သောစက်တင်ဘာ20စက်တင်ဘာ22ရက်တွင်ရန်ကုန်တိုင်းဒေသကြီးရပ်တဖွဲ့မှုရုံးမှတည်ရသည်တဲ့ဒါဘလို့ဖြစ်တာလဲဆိုတော့ဒီစက်တင်ဘာ20ရက်နေ့ညနေ9:00နာရီခန့်မှာတဲ့ဒီပပဲရန်မျိုးနယ် ဒီလည်းဒါဆိုတစုပေါ့န mm. ော်။ဒါဆိုသူတို့က mm. ိုပိုင်းမတော်ရင်လေးနဲ့ဒီစမ်းချောင်းကျွန်းတော်တောင်းเนี่ยဗားကေရလမ်းပေါကောစုံ لائن တဆန်အောင်သွားရဗျ။သွားတော့အဲ့မှာတကုံမျိုးနယ်ဒီအထက်ကတချောင်းပေါ့နော်။အထက်ကတချောင်းကငဝမလန်းချောင်းသူလေးကဒီကားထဲမှာဂျန်ခဲ့ရ။ကားထဲမှာဂျန်ခဲ့တဲ့အချိန်မှာဒီမိဘရေကဆိုင်တွင်းမှာဈေးဝယ်ပြီးပြန်လာတဲ့အချိန်မှာဒီသူတို့ရဲ့တမိဖြစ်တဲ့လူကားထဲမှာမတွေ့တော့ဘူး။မတွေ့တော့အဲ့နယ်လူပြောက်မှုနယ်ဒီစမ်းချောင်းမျိုးမှာရေစကန်ကိုသတ်တိုင်ခဲ့တယ်ပေါ့။ဒါပေမဲ့ဒီနောက်ပိုင်းကျတော့ဒီ အဲ့လိုပြောက်ပြီးရဖြစ်သွားတဲ့အချိန်မှာပါပြောင်းခဲ့လေဆိုတော့ဒီကီးမလေးနဲ့ပါသွားတဲ့ဖုန်းနံပါတ်နဲ့အတူပေါ့နော်မက်ဆေ့တက်ဆောင်ဝင်လာဒီည9နာရီခွဲမှာလေလသာမျိုးနဲ့လသာလန်း၌လာရောက်ခေါ်ဆောင်ရင်မိခင်ဖြစ်သူဤဖုန်းနံပါတ်အားမက်ဆေ့ပေးပို့ခဲ့တယ်ဆိုပြီးတော့ဒီရဲတောင်ဝင်ရှိတယ်လို့သူအကြောင်းကြားခဲ့ဒီကီးကိုပြောင်းပြီးဆွဲထားတဲ့ပုံစံပေါ့နော်ငွေချက်သုံးသိန်းနဲ့ဆိုတော့ဒါပေမဲ့နောက်ပိုင်းမှာဘလို့ဆက်ဖြစ်လဲဆိုတော့ဒီနောက်နေ့စက်တင်ဘာ21ရက်နေ့မှကြာတော့အဲ့ကီးမလေးကသူ့အိမ်သူကသူပြန်ရောက်လာတယ်လေ လဲလာဆိုအန်တီကျဲစကားနေပြီးတော့ပေါ့နော်ဒီသေချာမေးကြည့်တဲ့ခါကျတော့ဒီကလေးမလေးကသူကားပေါ်မှာတူရဲရှိနေတဲ့အချိန်မှာတဲ့ကားပေါ်ကဆင်းပြီးတော့အ නී ရာရှိတဲ့သီလာရှင်ចောင်းတော့ဝင်ပြီးတိမ်ချောင်းရှိမှတညာလုံးပုံအောင်နေခဲ့ကြောင်းမိဘများကလိုက်မရှာနိုင်စည်ရန်ရည်ရွယ်ပြီး၎င်းအားပြန်ပေးဆွဲခံထားရတဲ့အတွက်မိခင်ထံတို့၎င်းကိုယ်တိုင်မစစ်ပေးဖို့ခဲ့ကြောင်းနောက်တော့မှသူကမိခင်ကိုသတိရတဲ့စိမ့်နဲ့သူကသူအိမ်ပြန်လာတာဖြစ်ကြောင်းဆိုပြီးတော့သူကဒီမှာ တော့ပြထားတာပုံစိုးသေးရောနောက်ဆုံးသတင်းတစ်ပုဒ်ကိုပါအများပြေးထားလေကြောဟေားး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 း အဆိုရရဲ့ဘတ်ဂျက်လိုငွေပြမှုကိုကာကွယ်ဖို့ထုတ်တာပါတဲ့ငွေကြီးမမှန်ကန်တဲ့ဏီလန်းတွေကိုငွေကြီးထုတ်ဝေတဲ့ဏီလန်းနဲ့ဖြရှင်းလိုက်တယ်လို့ပြောလို့ရပါတယ်အဆိုရအနေနဲ့ဘတ်ဂျက်လိုငွေပြမှုကိုတော့ဖြရှင်းနိုင်ပြီမဲ့ငွေကြီးဖောင်းပမှုကတော့တိတိတသားကြီးကိုတက်လာမှာပါတဲ့နော်ဒါတော့ကျွန်တော်ငွေဖောင်းပမှုဖြစ်လာမယ်ပေါ့နော်ဟုတ်ကဲ့ဒါပညာရှင်တယောက်ကဒါထပ်ပြီးတော့သူဝေဖန်ထားတယ်နောက်တစ်ခုကနောက်တစ်ယောက်ကဘာတူလဲဆိုတော့ဦးတန်းချိုကံဘောသားဖန်စီနီယာမန်နေဂျင်းဒါရိုက်တာက ਉਦਾਂ ជួរវាပြောတာបើပြောလဲဆိုတော့ពីរឿងកងសេននំនីក៏រ៉ែអតេចាភិទွားហូបមិនရှိបាទវិញទៀតគូទេលាជាមិនទីននទេតឡាណឡាដល់0អំចောင်းឡេទេភិទွားណៃទេតាកម្ពុជាកាពីស៊ីនៀមេនេជាតងតាច់ឆាបាពញ្ញាရှင်ដខិនអ៊ុងតាំងកាបាပြောလဲဆိုငွေជីប៉មម៉ាငွေជីប៉មណាណសាភិទឡាទេអត់ទេកងសេននំនីក៏តឡាមកបែទេពីលូក៏ណជោពញ្ញាရှင်នីអំជាបាឌីហូ ຕົງຕ okay. mm ັດထားတယ်ຕົງຕັດချက်တွေຍາກတော့ကျွန်တော်ອະລາລາတော့ຢ່າງຍິ່ງတော့မກ້າວເນາະ9000ແັດເຖົ່ເລີຍໃກ້ສາດາຕင်ຍາຊຽງຕຽວໂຕພຽນໆທັນໆເບີຍໄດ້ສູ້ຢາແບັດເຈັດລຸງໝູ່ປ້າມູໂຮກເພາະຖ້າເພີໂຕເຖົ່ດາສູ້ບິ້ວເລີຍປ່ຽນເອີ້ນົາເສັດໂຕອ ની ແນ່ບະລູແພ່ພຽນດາໝູຈີພေါງໆໝູຜິດໄປດໍຈົນກົງຊີນ້ອງດີ ตัดหลานเนเนโซโลปัญญาရှင်นี่แหละต้องตัดทาပါละโลโลเซตัดดาโซรอซานเซดีตคู่อ่อตัดนี่ก็ตรีททามีนะแต่ดาอะร้อง9000ด่านน่ะไม่ตัดสายมาหูเดี๋ยวไอเดียซานเต็มโพมูเนโซอะดา9000ด่านนูขึ้นมาโซอะครู่อดี9000ด่านเน่ไม่ตัดสายอยู่โดไม่เนี่ยไล่เจ้าตัวเปียวเก้โซเคจาระวะเนาะไดเม้เรานูไงเน่หูตบ้อตบาวะหูอะดิงางวยจี้เน่ปะตัดอยู่ตทรงเดีย่ขึ้นลาบีโซอะเน่ดิโลโลยั่วขึ้นบีโซอะเน่ด <Okay. S 2> ิกาอยุงซงหูตัดหลาดารอคอมซีนโนเมเนาะโอเคပါ ခရက်ကူမြတ်တော်ဒီတင်လေးပဲကျွန်တော်တို့ဒီစက်တင်ဘာလ23ရက်နေ့မှာထွက်ရှိလာတဲ့သတင်းစာချာနယ်တွေကသတင်းသားကိုကောင်းတဲ့သတင်းလေးကိုကောင်းတော့တင်ဆက်ပေးတဲ့အစီအစဉ်ဒုတိယပိုင်းကိုညနာလိုက်ကြအောင်ဗျာဒီကူစောင့်မြောကြည့်ရှုတဲ့ပိတ်တဲ့အားလုံးကိုသူပဲကြည့်ထူတင်ရှင်းပါတယ်